ありがとう。ဒီကလူမဖိတ်မြတ်ထားသေးတာဒီအဖွဲ့ကိုဖိတ်မထားလဲဝါသနာဘာလို့ကိုတီးတယ်ခင်ဗျာဝါသနာဘာတဲ့အလူအလေးကညံ့နေရပြီးသွားပြီမင်းတို့မင်းတို့ကခုမှလာတာတော့ညစ်လေတော့မမီလိုက်လို့ညကြမှာအစားထိုးပါခင်ဗျာအဲဟုတ်ပြီကျွန်တော်ကလည်းပရိသတ်ကိုသားပြောမယ်ဟောဒီပရိသတ်ကိုညာလို့မရဘူးပရိသတ်ကမျက်စိကြီးနားကြီးမင်းတို့တကယ်တီးတက်လို့လာတာဟုတ်တယ်နော်မသိရတာပေါ့အေးရတယ်ဆိုရင်ပရိသတ်ကိုဒိုးပတ်တဲ့ချင်းအစ်စ်ဆိုပြတာအစ်စ်မဟုတ်ရင်တော့မင်းနဲ့ကလည်းတွေ့မယ်နော်တိတ်ရတာပေါ့မရရလို့ဆက်ပြတို့ဘက်တချင်အစ်စ်ငရက်နှကောင်းချင်းအောင်ချငပြေမကဆက်ဆက်တုံးတော့ဗျဟာဟေးဘလူကြီးလုံးကတို့ဘက်တချင်ဟာငရက်နှကောင်းချင်းအောင်ချငပြေမကဆက်ဆက်တုံးတော့ဗျအိမ်ပင်နာကကိုငခူရဲ့လူပြူသာလာပေငါခူကလူပြူသာလာပေအိမ်မင်းသားကကိုငါခူရဲ့လူပြူသာလာပေနှခမ်းမွေးပါလို့မကြိုက်နိုင်ပါနဲ့နှခမ်းမွေးပါလို့မကြိုက်နိုင်ပါနဲ့ငါခူကနှခမ်းဝေးတယ်ဆိုတာအေးလက်နှကောင်ပိုင်တခွန်ကင်းညက်တယ်ဟာဟဲ့လက်ကဘာမွေးမှမပေါက်ပိုင်တခွန်ကအရှည်ကြီးကြီးကွာအလိုဗျာမလမေလမေလမေမေဒူရထောင်းမလိုက်နဲ့ရကြည်ဒီအောင်လားဒူရထောင်းမလိုက်နဲ့လို့မေပါဒူရလို့ပုံတာပစိုးလမ်းကုန်တာပါငါစားသားတော့မရောက်တော့မှမသိဘူးဩလမေအေးအခုမှရှက်မနေနဲ့ဘာတော့မျက်လုံးကနေနေကွာဘဘူးဟဲ့ဟာမင်းပြတာဘဘူးတော့လွဲလေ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 အော်လူလေးလေးယောက်လာတာကိုမညီဘူးတယောက်ကမလွဲမလွယ်ဘူးဆိုတော့မလွယ်ရင်ချခဲ့မယ်တဲ့လွဲလေလွဲအဲအဲ့ဒါဆိုရင်ဝမ်းဖို့ပါတော့မင်းတို့တကယ်ရတာတေးချသွားပြီရတယ်ဒါဆိုရင်ဆွမ်းကကျွန်တော်ဆုံးချက်ခွဲတာပြည့်တဲ့ကြားလိုက်ပါတယ်နော်ပါတော့ကျွန်တော်ကကျွန်တော်ညင်ကျွန်တော်ပြန်ညင်ရမှာခြေနဲ့တာဘယ်လိုညင်ရှင်းဆွမ်းကမင်းငောက်ခိုင်းတာလေရာသီတွေမှနိုင်မလို့မှချိန်မှလည်းပတ်တည်အေးအေးမင်းခိုင်းလို့ငါဆိုင်လို့တီးခဲ့ပြီးပြီအခုမင်းပေါ်ထားတဲ့စီမင်းပြန်တော့ရပါအဲ့ဒီရောက်ဖာယူမင်းဒိုးပတ်နဲ့စိုးကိုင်းတိပြန်ဝင်มาလို့အပိတိပြရရင်တီးမရရင်ပြန်တော့ဟာသိပောက်သွားလဲဦးမဲခမရအေးဟေးမရရင်မရဘူးပြောတာဘာသိပောက်သွားလဲဦးမဲဘာလို့မရမှာတို့ဘာလို့မရမှာတို့ရတယ်ရတယ်ဒီမှာရရင်လုပ်လေမင်းတော့တီးလုံးတိုက်တာလေပြောင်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 ဆိုလားဘာဆိုလားမင်းတော့တီးလုံးတိုက်တာငါလည်းတီးလုံးတိုက်မှာပေါ့ကွာဘယ်လိုတော့ရာသီဟာยาดียาดีเอยาดียาดีฮะยาดียาดียออสุรมาลีပြောစမ်းညี่ยาดีบาဖြစ်တယ်ဘယ်အစုရမသွားမင်းတို့ဟဲ့ကောညနေသူယေရှုအောင်มาဆိုတာဘာဆိုတာပြောစမ်းကြလို့နေကိစ္စတော့တော့ဟာยาดีတွေပါနာယူမလို့ပါချိန်မှလည်းပတ်ပြီးဒီမှာဘေရေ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 ဘေဘေရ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 ေနဲ့ပြီးမှာလားအခုဘေရေနဲ့ပြီးပြီအင်တာနက်နဲ့ပြီးပြီမင်းနဲ့ပါဆိုင်တော့ကလက်တွေလုံးလက်တွေလုံးဟောထင်သေးတယ်ကောင်ချဘေရေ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 ဘေပီပလော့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 ဘီတီပလော့ရှင်းနော်ဒုဘက်အစ်စ်ပီပလော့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 ဘီတီပလော့ဒါဆိုဒုဘက်တီးလို့ရလုံးတယ်လုံးတယ်ဟာယိုဒီလိုတီးမှာပါအေးရောက်ပါအေးဟာဘာမို့ဒီလိုက်တွေကမင်းမြင်မှုလားတမကြီးမင်းဆိုပဲမြင်လားမလွယ်
Mee ya thay dah, hau kau mee kau. Mee ni lah mau hulur jalan. Kau mee no pun tu boleh jalan. Tiada lo. Abi ni di kau cakap ngah cai lip sih dong, cakap nama di ni. Hari mana terdahung kau? Mee no mee no apa ubi mah? Time macam mana mau bingung no? So na perih dah dia mah jalan jalan saada mah thay leda, agak kapi lo. Cakap di leda lagah dah cemo bu. Myanmar kita, cikgu bayna seni ni ni nyata. Anu yang jadi tuan tanah ya ya mina panai bah. Myanmar kita mina panai, air sahaja uti dia na ye. Tatang gue lobi bah. Pasal tatang gue logo, mian pasal mana lah lah. Tatang gue mian pasal mana lah. Yang ngaji tan bubu si dia yang tatang gue asyik na ya. Mian maju lah. Maju mah, maju mah. Mian hari pasal tan jalur si dia tatang ni ni lobi lah macam na. Belum dia tahu no. Tatang ni dia tahu mian mian bulan ya. Belum dia tahu no. Di mana gua mian dua belas tatang gua dah mian. ไม่มาเบียดด่านเลยที่มาที่มางาเบียดไหมงาเบียดไหมจีงาเบียดไหมจีมาคัดเด้ยี่ล่ะคัดเด้ดีแล้วดีคุณมาสักลงชาบิโดเลยที่กองยี่ดอปาร์ตี้ไหนดีนุก้าฮะเหรอยามากีดามเมสโซนาดีอยู่กันที่มาโตบีโตบีดักบูรูบูรูบีดักบูรูบูรูบีดูระตัวด้วยดูทุยเด็กกองยี่กว่า Lucian, over.